ကျွန်တော်အခုဆောင်းတွင်းလဲရောက်နေပြီဆိုတော့လမ်းမတွေ့လူတွေဒီနေ့ရေချိုးလာလားမချိုးလာလိုက်မျိုးလို့ကျွန်တော်ကမနေ့ကအေးလို့မချိုးလာဘူးဒီကလေးရောလေမနေ့ကလေရေချိုးလာလားချိုးလာဟုတ်လားဟမ်တကယ်ချိုးလာလားဟုတ်ပါဘူးရေချိုးပြီးထွက်လာတာဟုတ်တယ်ဟုတ်ကဲ့ဘယ်သူနဲ့ချိုးဟုတ်တယောက်နဲ့ချိုးလာဟုတ်ရလက်စိတ်အကူမချိုးရသေးဘူး။ချိုးပြီပါလိမ့်။ဟမ်?အကူလား။မချိုးရသေးဘူး။ချိုးပြီပါလိမ့်။ဟုတ်တယ်တကယ်။ဘယ်လိုရှိုင်းလာ။မနေ့ကလေ။မနေ့ကရေချိုးလာတာလေ။ချိုးလာ။ချိုးလာလား။ဘယ်ချိန်ကချိုးလာ။အကျောင်းအခုမှ12နာရီလောက်ကမှချိုးတော့12နာရီ12နာရီကချိုးလာ။ရေးနေလားရေးနေလား။ဒါပါရေးနေတယ်။ရေးနေပါဘော။ဆက်ပြတိုက်။တိုက်ခဏရွာ။ဒီဒီချိုးလာလားလို့ရေမချိုးရလူရှိလားဒီထဲမှာဟုတ်ရမနေ့တည်းချိုးလာတာဗောခရာကရေချိုးလာရေချိုးလာချိုးလာဗောချိုးရချိုးလာဗောစက်ပြတုံးနဲ့ချိုးရလားစက်ပြရေနဲ့ချိုးရစက်ပြတုံးနဲ့ဟမ်စက်ပြတုံးနဲ့ချိုးစက်ပြတုံးနဲ့စက်ပြစက်ပြရေနဲ့ဗောအနစ်နဲ့အနစ်နဲ့စက်ပြတုံးနဲ့လားအဲ့ဒါအနစ်လေးပေးလိုက်ချင်းချင်းလားโอเคလားโอเคပါစက်ပြတုံးနဲ့မချိုးနဲ့ရောတပတ်ယူမလားရတပတ်အားရပါလေရောပါတပတ်လေးဟာဟာဒါလေးစုပ်ပြီးရောချိုးဟာလာလာရောဟောပါဟောဒီလိုအော်ဒါလေးနဲ့တိုက်ပြီးချိုးဩကာလာဩโอเคတိုက်ပြီးပါโอเคတော့တိုက်ပြီးနော်တိုက်ပြီးတိုက်ပြီးတိုက်ပြီးဒီမချိုးရတဲ့လူပါလာလို့ဒီမချိုးလာတဲ့လူပါလာဒီမချိုးလာတဲ့လူပါလာတဲ့ဘယ်ထဲမှာလဲဘာသူဒီမချိုးလာလို့လဲကလေးတွေချိုးတယ်မချိုးလာဘာဖြစ်လို့ဘာဖြစ်လို့လဲဘာဖြစ်လို့ဒီမချိုးလာအကုန်ချိုးလာတာသူကဘာဖြစ်လို့လဲအေးလို့လဲရောဒီမချိုးလာအေးအဲ့လိုမလုပ်လို့မရဘူးလေရေကချိုးအားဆက်ပြရေဒါလေးနဲ့တိုက်နော်ရင်မချိုးရလူရင်မချိုးရလူပဲပေးရဟိုကကျွန်တော်ကဦးလေးမိမနဲ့ရေပါအတူတူချိုးဘူးလားမသိဘူးလားမလဲဘူးဦးလေးရေအတူတူချိုးဘူးလားတယောက်ယောက်လားငါကွယ်ချိုးပဲကိုယ့်ချိုးရမချိုးဘူးလားတူမလဲတချို့ချိုးကြရလဲလို့အမချိုးကိုတယောက်တို့ချိုးစားငယ်လေးနဲ့မချိုးတယောက်ကိုယ့်ချိုးကိုယ့်ချိုးမချိုးပေးဘူးလားချိုးပေးကျွန်တော်ဆိုကျွန်တော်ကောင်မလေးနဲ့ကျွန်တော်ချိုးရတယ်ဒါမချိုးဘူးငါတို့ကမချိုးငါမချိုးချိုးလာတာခါမှာအားမကြည့်တယ်လေကျွန်တော်ကျွန်တော်ရောလူများတက်တာ250စကားမချိုးစိတ်မကြည့်နဲ့မိကုံးလေးတို့ခုတော့မေးလို့ရလားကြည့်မလားမသိဘူးနေရာတူတူရေချိုးဘူးလားလို့မချိုးဘူးသေးလားရှေ့ရှေ့ရှေ့ဟမ်ချိုးလာမယ်ရေချိုးလိုက်နေရာတူတော့ချိုးတော့ແມ່ນວ່າຊິເຮົາຈະເຈົ້າຢີຊູ້ນີ້ປົ່ງຈິມລະໂຕຢູ່ຕີແນ່ນຊິແມ່ນແກ່ຈິມມາລະຈິມແມ່ນຈິມແມ່ນຖ້າບໍ່ຢາກໄປຈິມມັນນະກະຢີຊູ້ລະລະບໍ່ຊູ້ລະບໍ່ຊູ້ວ່າແລ້ວເອບາບໍ່ຊູ້ບໍ່ຢາກຈ້າຍໍຂະຫນາດນີ້ຊູ້ບໍ່ຢາກຢາຢີຊູ້ຊັດຢາຢີຊູ້ຊັດຢາຊູ້ເນາະອູເນາະເດດາຍຊູ້ໄປເນາະຂະຫນາດຂະຫນາດຈິມມາโอเคอูนี่ญาญาณนี่ยายเราชูเลยเนาะไอ้เปียงเอาได้ชูได้ชูได้ว่าไม่ชูได้ไม่ชูได้มันก็เอลุมาล่ะเอาได้ยะๆสับเปียงดีอ่ะดีเดี๋ยวไม่ต้องตะบัดยิชูพี่ตะบัดตกเลยอ่ะฮะแทนๆกําลังเปลี่ยนดีอ่ะดิโอเคมาสุบไปมาลาดิลาดิไปว่ะมันก็ดิถั่วล่ะเนาะชูล่ะชูล่ะကျုပ်ကချမ်းရအောင်ဘုရားထောက်ပြနေမှာရှင်ရောင်းမလဲအေးရပဲတော်ဝါနေလို့ဆိုလို့လုံးမလဲရှမ်းပြည်လို့ပါလို့ဆိုတော့မနေ့ရောက်ချိုးလားမနေ့ရလေဘယ်ချိန်ကချိုးလဲတော့ဘူးတော့ရောရောယူသွားလိုက်အဲ့ဒါလက်ဆောင်ယူသွားလိုက်အိမ်ပြောင်းချိုးပါမလားရေချိုးဆက်ပြရောဒီမှာတပတ်ယူသွားအောင်လို့ဒါတော့ရေခေါင်းမဆိုးအောင်လို့ရောဒါနဲ့တိုက်ခုခါညာနေနေပါတိုက်ယူချိုးနော်ဒီတိုင်းချိုးတော့မနက်တိုင်းချိုးအေးလဲချိုးရမှာပဲဘာမလို့ညာနော်โอเคဟိုလည်းမင်းဘူးရှာဟိုကယောက်ျားရှိတာမဟုတ်ဟုတ်ကဲ့ဟိုယောက်ျားနဲ့အတူတူရေချိုးဘူးလားလို့မင်းကြည့်ယောက်ျားနဲ့အတူတူတော့မချိုးဘူးမချိုးဘူးလားဟာမမင်းလာသက်တန်ဘယ်လောက်ပြောလဲမင်းလာသက်တန်က12နှစ်ပေါ့အဲ့လောက်ရှိတယ်ဩနှခါမချိုးဘူးတယောက်လဲချိုးရလားတယောက်လဲချိုးရတယ်ဩဘာဖြစ်လို့လဲမချစ်ဘူးလားယောက်ျားချစ်တယ်ဗောဟုတ်ခိုင်းနော်ဟိုမနေ့ကလေမနေ့ကဒီနေ့မနေ့ကရေချိုးလာလာဒီနေ့မနေ့ရေချိုးလာချိုးလာအကိုနဲ့ချိုးမလာဘူး
အကူနဲ့ရေတူချုံတာခဏလေးပါမိကုန်းလေးတစ်ခုတော့မေးလို့ရမှာမသိဘူးဗျဟုတ်ကဲ့ပေါ်လေအကူနဲ့အတူတူရေချုံမလားမသိဘူးမယူဖန်မယူဖန်မယူဖန်ကလာလေးဟောဟောပြောလို့မနေရဝါဆန်းအောင်ချုံပါဝါဆန်းချုံမှတော့ပြောတူစီရမယ်ဟောဒီကြီးသားရှိတာအရှိနော်အော်ကြီးသားဟိုထောက်ထားဘူးလားအရင်နော်ကြီးသားမထားဘူးလေ။ဩစင်ငယ်ပဲ။ဩဟုတ်။ဟောကိုကိုနဲ့အတူတူရေချိုးမလားလေ။တွဲနေရလား။ဟမ်တွဲနေရလား။ဟမ်မောင်လာရ။ဩမောင်လာလား။ဩမသိဘူး sorry sorry နော်။ဟိုကမင်းမလို့တရ officer တွဲရလား silent တွဲရလား။ officer officer လား။ဩရေတူတူချိုးဘူးလား။ဆက်ချိုးတယ်။ဟမ်ဘယ်လိုစားရတိုက်ပေးရ။နေရလို့မဟုတ်ဘူး။နေရလို့ရစောင်းထားလိုက်တော့မယ်။တော့ချိုးရင်တော့အသုံးတက်အောင်။ဒါတည်းဆယ်။လုံမာပဲလေ။ရေတူတူချိုးနေကြဆိုတော့။ဘယ်နေပြန်လာလဲ။ဒီကောင်ကနေဒီကောင်လား။ဟောမနေ့ကရောဖယ်သွား။အဲ့လိုသာ။ဒီချိုးရင်ဘယ်လောက်ကြာလဲတခါချိုးရင်။ချိုးရင်ဟာ35မိနစ်။ချစ်သူရှိလား။ချစ်သူရှိတယ်မိမလည်းရှိ။မိမလည်းချိုးလား။ကျိုးကြီးတခါမှမဟုတ်ချိုးမိမအောင်ကြောကြည့်တယ်ညကြရင်တူတူချိုးမလားကြောကြည့်တော့ပြောလို့ရတာမိမနဲ့ချိုးလို့ရဟုတ်လားအဲ့ဆောင်ယူရတယ်ဟာโอเคလားโอเคโอเคโอเคမိမအောင်ဒါလေးဆွတ်ပေးလိုက်အာဟုတ်ပြီခေါင်းရည်ဆိုမှဆိုလို့ဒါပါညာတိုက်ပေးလိုက်အာဟုတ်ပြီပြင်တပတ်ဟာတပတ်โอเคကျေးဇူးတင်โอเคနော်โอเคကျေးဇူးတင်မိမနဲ့ချိုးမယ်နော်အာမိမနဲ့ချိုးဒီပဲချိုးနော်အာရင်ပဲချိုးကြာတော့ဘာမလို့ရအောင်ဟင်ဘာတဲ့လားမမလို့မမလို့ခရမိုးတော့ခရမမိုးလာတော့လေမနက်ကလေးဦးလေးဟိုလေးရေချိုးလာလားလို့မနက်မချိုးလားရေချိုးဆက်ပြအဲမနက်တည်းချိုးမနက်ဆော့ဆော့ရင်းနှွေးလေးနဲ့ချိုးလို့ရဘာဘာအတွက်ပြီးလားခရဒီမချိုးရဲ့လူတွေကိုလက်ဆောင်ပေးဟုတ်တော့နော်ဒါလေးဟုတ်ပါဘူးအဲ့လိုဟုတ်ကဲ့โอเคโอเคโอเคအော်မော်ဟာ official တွေ့ရလားไทยแลนด์တွေ့နေရလားတော့เสียလားတော့เสียไทยแลนด์ဟုတ်လားဒါပေမဲ့တည်ရတယ်ရေတူတူချိုးဘူးလားရေတူတူချိုးဘူးလားဆိုရင်ချိုးဘူးတော့ဟင်ဟုတ်လားချိုးဘူးလားဘယ်နှခါချိုးဘူးတူတူချိုးတဲ့သားနဲ့ပေးလိုက်ပါမတန်တန်းသားလေအဲ့ဒါပြာတပတ်တပတ်ရောအပြည့်ဆုံးပဲရောပြည့်ဆုံးပဲဒါခေါင်းဆိုရင်တုံးရောဟောတော့ဆွတ်ထားလို့ရအောင်ကြာလားချိုးရင်ဘယ်လောက်ကြာကျွန်တော်ချိုးတယ်လည်းတော့ကြာ။တချင်းစုနေတာ။ခုလောက်မေးလို့ရမှာမသိဘူးဗျ။ဟုတ်။ခေါ်လိဟိုရေတူတူချိုးဘူးလားမသိဘူး။ရေတူတူချိုးဘူးလားမသိဘူး။ချိုးတယ်လား။ဟုတ်လားချိုးဘူးလား။ဟော။ဟုတ်။ဘယ်ကြာပြီလား။ဘယ်တော့။ကြာပြီလား။ဟုတ်လားအခုရောချိုးပြစ်တာ။အခုရောတခါပြီးဆိုချိုး။ခါလေးချိုးရင်ဆောင်ထားလိုက်ရဲ့။အဲ့ဒါဆိုရောက်တယ်လေ။ချိုးပြစ်တယ်ဆိုတော့။နှစ်ယောက်အတူတူချိုးရင်ခါကြတုံးလို့ရအောင်လေ။သင်ပြရအောင်။ချိုးတယ်လေ။ကျေးဇူးတင်ပါ။ဟုတ်ဟုတ်။အကြာကြီးတော့မချိုးနဲ့နော်။ဟုတ်ကဲ့ဟုတ်ကဲ့။မာဝါလေနဲနဲနဲနော်ဟမ်နဲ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 နော်နဲနဲဟင်းပြောလာပေါ့နဲနာလားမသိဘူးအဲ့ဒါချွေးနဲလားရေမချိုးလားလူလေဟုတ်ပါသူကတူဘုဆော်ပြီးခွာလာဩဟုတ်လားအဲ့ကြောင့်မလို့နဲနဲအနှံ့ထွက်နေဩမာရေဝါလေဟိုဘလို့တော်လဲမသိဟမ်မင်းနဲ့သမီးဩမင်းသမီးလားဩမေးတခုလောက်မေးလို့ရမလားရေအတူတူချိုးလို့ရလားမရဘူးနော်ကြလေပါလေဒီခုတော့ပြောလို့ရလားမသိဘူးဟုတ်ကဲ့ဟိုလှရတော့ကောင်ဒီပါဟုတ်ကဲ့ဟိုကိုဟိုကိုနဲ့ရေချိုးမလားလို့ပြောဟိုပါလေမေးမလို့ပါဟိုဒီနားတော့ဝိုက်ပါလေဟိုကျွန်တော်အော်အမွှေးရနော်မွှေးရရေချိုးလားမဟုတ်လားဩဒီနေ့ရေမချိုးရသေးဘူးလေမချိုးရဘာဖြစ်လို့ဟမ်ဘာဖြစ်ဒီနေ့อ่ะအိမ်မှာဟိုအားလိုက်ရအော်အလဲဆိုမချိုးရေ။အော်ဘိုင်ဘယ်နေဆိုချိုးပါ။ဒီရပြန်ပါ။တင်ပါအော်အဲ့ဒါတော့ပဲပေါ့။ဟမ်။ရှိတယ်။ဆိုတော့ဒါရီဒါရီ။ရလား။ဘယ်ချိန်ဘယ်ချိန်ချိုးရလဲ။ဒီရ9နာရီလောက်။9နာရီလောက်လား။အော်ကျွန်တော်လည်းခဏနေချိုးတော့မှာ။အတူတူလိုက်ချိုးလို့ရလား။ရပါတယ်ဒီနားများတယ်ပါ။အော်ဟုတ်လား။ဟုတ်မယ်။
တော်ဘဘရေချိုးဆက်ပြာကတဘာဝရဲ့တည်တည်တူတူနဲ့ပြုလုပ်ထားမှုတဘာဝအတိုင်းလှပတဲ့အသားအရည်ကိုပိုင်ဆိုင်နေမှာဖြစ်ပါတယ်ဘဘရဲ့အရင်ကုန်စိတ်လှုပ်ရှားပွဲကားကန်ဆမ်းမဲ့လဲလဲခွင့်အစီအစဉ်ကြီးကို2024ခုနှစ်ဖေဖော်ဝါရီလထိတိုးမြှင့်ထားမှုကန်ထူးရှင်ဖြစ်မဲ့အခွင့်အရေးခုပဲရယူလိုက်ပါတော့ကျွန်တော်ဗီဒီယိုလေးကိုအားလုံးနှစ်သက်လိုက်မယ်လို့မျှော်လင့်မိပါတယ်အဲဒါဆိုကျွန်တော်ထုံးစံတိုင်းနောက်ဗီဒီယိုမှာတွေ့ကြမယ်